အလုံးစင်မပြေတဲ့ဈာရရပါတော့မိုင်းကိုဆင်းပွဲပြည့်စုခဲ့ဒါမှမဟုတ်တော့မိုင်းတွေမရှိတော့ဒီကရန်ချစ်တယ် I love youအမေကတော့မာတယ်သူငိုရဲအဖေကတော့ရတယ်သိတယ်သူကအဖေကိုရဲအရင်ချစ်တယ်ဒီနေရာကအဖေကအဖေကလည်းအမေကိုတိတ်မဆုံးဘူးသူ့ကိုချစ်တယ်ဘယ်တော့ဆိုရင်ဖခင်ပြင်သွားပြီဆိုရင်မုတ်လေးယူလာခဲ့ပါတော့မုတ်လေးလာခဲ့ပြီဆိုတော့အဲ့ဒါမောင်မတွေဘလောက်များရင်လည်းအဲ့ဒါကိုအတွက်ပဲပါကွာတော့စားပြီးစားကွာကိုကိုဝဲစားလိုက်တာပေါ့နော်အဲ့ဒါကြီးတော့ကိုတက်ကတော့အမတ်တရားပါတော့အဖေဆိုတာဝမ်းနဲ့လွယ်ပြီးမမွေးရပါနဲ့သားသမီးတွေအတွက်တော့မိမို့တောင်းရင်တော့မကကျေးဇူးကြီးပါငငယ်တော့အိမ်ပြန်ပြီဆိုရင်လေဟိုဘဘာအဖေကပေါ့လေအဖေကအဲ့လိုဂျောဘူးကြီးရောလေခေါ်လာတာအဲ့လိုဂျောဘူးကြီးခေါ်လာတာအဲ့လိုမျိုးပေါ့ဒီကုကုဆိုရင်မင်းမရိုက်တယ်ဘဘာစီတွားကြီးရောပြစ်ခဲ့ရတာကိုပဲအရန်နွှဲနေသဘောကျတယ်အဲ့ဒါအမတ်တရားတွေအဲ့ဒါပါပဲဆုံးမမှုတွေကိုလည်းရင်းအထက်ပူပြီးတော့နာခံပါမယ်လို့လေလေမလေးနေပါမယ်လို့အဖေအတွက်သမီးလေးမလေးဖြစ်အောင်ကြိုးစားရင်းနေထိုင်နေပါမယ်လို့ဖေပဲဆိုပါတယ်အဖေနဲ့ငငယ်တော့ဘောလုံးတူကန်တယ်ငားများသူထွက်တာလေပြီးရင်အဖေကျွန်တော်အကြောင်းလိုက်ပွဲဟာရုံအဲ့တော့ခေါင်းလေးကြံနေတယ်တော့ဒီမှာတွေ့ရင်တော့မပြောဖြစ်ဘူးဒါပေမဲ့အဖေကိုရမ်းချစ်ပါတယ်ကျွန်တော်အာကြိုးစားနေပါလေလို့ဟုတ်အဖေဖြစ်စီဖြစ်စီချင်းနဲ့တားတယောက်ဖြစ်အောင်ကြိုးစားနေပါလေလို့ဟုတ်ဟုတ်ကျွန်တော်အနေကတော့ဟိုကအဖေတွေကိုရှိနေတော့တောင်းပို့ထားပါပြီလေစားပါအဲအဖေတွေကိုယူဆိုင်ပါဟုတ်ဟိုအဖေရှိနေတော့လေဟိုကဟာအဖေကိုနေတွေ့တဲ့အချိန်မှာဖြစ်တယ်လို့လည်းပြောပြပါလို့ဟုတ်အဲအဲ့လိုလေးပြောချင်ပါတယ်ဟုတ်အဖေကိုဘယ်လောက်ကြည့်လဲဆိုရင်အခုအဖေနေရာရအောင်မှာအဖေကိုဘယ်လောက်ကြည့်လဲဆိုတော့ကျွန်တော်သိလိုက်ရပါတယ်အဖေကဒီဘဝနဲ့လုံးပကောင်းနဲ့နဲ့တင်ရကျွန်တော်တို့ကိုကြွေးဆောင်ချောက်လာတာအဲ့တော့ကိုရငငယ်တော့မသိဘူးသူနေရရတော့မှကိုပြန်ပြီးတော့လေကိုပြေကိုမြင်းနဲ့တန်တရတတိရတယ်ကိုကမြင်းနဲ့မြန်လို့တယ်ပေါ့အဖေကိုမြင်းတတိရတယ်ဖြစ်နေကိုပြေကိုပြန်ပြီးတော့လေအဖေကိုတာဝန်မကြည့်တာပြန်ပြီးတော့ကြည့်ပြန်ပြီးကြည့်လျောင်ပြောနေတယ်အဖေကအရင်မတော့ပုံမစားဒီသားစုအပေါ်ကိုကောင်းတဲ့အဖေဖြစ်တဲ့အတွက်အများနဲ့နေစင်နေမြတတိရနေပါလေအဖေအဖေဆိုတော့ဒုက္ခရောက်စဉ်အခါတော့စိုက်ကားထောင်ကြီးကြီးတွေးခဲ့ရပါတယ်တော့တက်လာတော့လीတော့တက်လာစိုက်ကားထောင်ကြီးတွေးရပါတယ်အဲ့ဒါလေးအမှတ်တရရှိပါတယ်သမီးတို့ကတော့အဖေကတော့တည်သွားပြီသမီးတို့ကတော့အခုစိတ်ချမ်းသာစွာနဲ့သမီးလေးတွေကိုဘွဲ့ရီ၃လေးဘွဲ့ရရပြီးတော့သမီးလေးတို့တိုင်းစီတီမှာအလုံးလုံးနေရတာအခုပျော်ရွှင်နေပါတယ်လို့ပြောချင်ပါတယ်ဒီရောက်အပြန်သွားလို့ရှိရင်မိုင်းလေးအမေလို့တော့ခေါ်လို့ရဒါပေမဲ့မိုင်းလေးခေကြတော့ဘယ်လိုခေါ်လို့မရတော့ဘောเนาะအဲ့ဒီအချိန်လေးကိုမိုင်းကပြန်လွမ်းနေမှောက်လို့အလုံးစင်မပြေတဲ့ဈာရရပါဘောเนาะမိုင်းကိုဆင်းပွဲပြည့်စုံတဲ့ဈာမကူတော့မိုင်းကမရှိတော့ဘူးခင်ရလို့ပြန်လာခြင်းလို့ရတယ်သမီးရှင်ကိုပြန်လာသေးပါလို့ဘယ်ဘွားရောက်ရောက်ဒီခင်နဲ့ပဲနောက်ဘွားဒီစုံနေတယ်လို့အကြောချက်ပါSifam, caring for well-being.